Ang muta doyen ni chau sepi tolayen thay mek khana go chanoila sanyani ka TNA thain chau nemir khuma chimpa pilu khe bare thong kuya chau satong khuni ka ne sati mi se anashin sini ko sanchin tolang khe chare ang muta lana kain tolayen ha sanyet tala na thong na satong yen ni yau ma ro ni chau sepi to bi phi bare khana ma TNA ye du okratit bo chau ta chau ja tu thui tui mu bo mu chau ta bong jo Siêu di chỗ bùm chỗ ta hụt là nè, thấy bánh cống sòng chút ta yộc khép đi, để ta khăn lụt thu để lè, ta yộc khép chả bả nè. Nít cháu sẽ biết xây tụ tòa nhà này khăn áo gỗ, xí cống xí ta yộc lần này chỉ nè lì cháu anh nhà già cả nè, biểu lộ giờ đã phi ra cháu. Nhất khi nít được cả lô, bị tụ lụt thu apprentice gỗ, phải trả mượn lâu nè khép bù lô, tiếc Yala Bilo, PSLF TNA to Tui Tui Mu, Bumu Chok, Ta Bung Joka, Yobare. So, Digini, General, Ta Amura, Atwe, Nichausebi, Dolaini, Pide. So, General Nichausebi, Dolaini, General Bianchime Suyen, or General Ta Lumu Atwe, a piece of hair, the no. ဆုံးလုံးခဲ့ရတယ်ဆုံးရှုံးခဲ့ရတယ်နင့်နာခဲ့ရတယ်အများကြီးကျွန်တော်ဖြတ်တန်းခဲ့ပြီးဆိုတော့ဒီအခုစေစုနှစ်ကာလအတွင်းထဲမှာကျွန်တော်ပြန်ကြည့်လိုက်မယ်ဆိုရင်တော့အခုကျွန်တော်ပလောင်ပြင်းနယ်လူမျိုးတအူတအားအမျိုးသားလူမျိုးတအူမှာပီအက်ဆယ်လက်တီအန်အယ်ဘောနော်ကျွန်တော်တို့လူထုနဲ့အတူတူယက်တီပြီးတော့မှကျွန်တော်ဒီတော့ကျွန်တော်ကာကွယ်လှုပ်ရှားလာတဲ့အပိုင်းကိုကျွန်တော်ကြည့်မယ်ဆ
တချို့တော့ကျွန်တော်ရလာပြီလို့ကျွန်တော်ပြောလို့ရတယ်အခုကျွန်တော်တို့ဒီတမဟာတွေခုနှစ်ခုเนาะကျွန်တော်တို့အုပ်ချုပ်ရေးလုပ်ငန်းတွေကျွန်တော်တို့ဒီတော့ကျွန်တော်ကကွယ်နေတဲ့ဟာတွေပြီးတော့ကျွန်တော်တို့ဒီစစ်အာဏာရှင်တွေပါမကဘူးကျွန်တော်နယ်မြေအတွင်းမှာရှိနေတဲ့တခြားတိုင်းနယ်နဲ့ကိုင်းအဖွဲ့အစည်းတွေကိုလည်းကျွန်တော်တို့ကကြောက်ရတယ်ဆိုတော့အဲ့လိုဆိုရင်ပူပန်မှုတွေအများကြီးနေနေရတဲ့အထက်မှာဒီခဏကာလကတော့အဲ့လိုကြောက်ရွံ့မှုတွေဖိနှိပ်မှုတွေတစုံတရာတော့ကျွန်တော်တို့နဲ့အတူကျွန်တော်တို့ပယ်ရှားလာနိုင်ပြီကျွန်တော်တို့လည်းဒီစစ်အာဏာရှင်ပြုတ်ကြရေးဒီမိုကရေစီတည်ဆောက်ရေးဆိုတဲ့အလံအောက်မှာတခြားလူမျိုးနဲ့ကျွန်တော်တို့အတူတူရင်မောင်းတန်းပြီးတော့အလုပ်လုပ်လာနိုင်ပြီကျွန်တော်ရဲ့လူမျိုးကြီးပန်းနိုင်တွေကပူပြရှင်းလင်းလာပြီဒါတွေကအနည်း60ပြည့်အွန်လိုင်းဒီမှာကျွန်တော်တအားပြည်လူလူထုအတွက်အွန်လိုင်းရဲ့အတွက်တော်တော်လေးအဆင်နဲ့ဖြစ်တယ်ကျွန်တော်ရဲ့ဒီလူမျိုးကြီးပန်းနိုင်ကပူပြီးရှင်းလင်းလာတယ်ဒါကလူထုတွေအားလုံးတက်ညီလက်ညီဝိုင်းပြီးပေးဆက်ဆွန့်လွတ်ပြီးအောင်မှဆောင်ရွက်ခဲ့တဲ့အသီးပွင့်လို့ပြောလို့ရပါတယ်အနာတိုင်းစစ်ကောင်စီဟာမြန်မာပြည်တနန်တလျာနန့်ပြမှာလူခွင့်ချိုးဖောက်မှုပြောဆောင်ကိုပြောင်ပြောင်တင်းတင်းချိုးဖောက်နေပြီးတော့စစ်ရာဇဝတ်မှုနဲ့ပြည်မှုလို့ဆောင်တို့ကလည်းမကြောက်မရွံ့ကျူးလွန်နေတယ်လို့မြန်မာပြည်သူပြည်သားတွေဟာလည်းလူသားချင်းကိုချင်းစာစိတ်ကိမဲ့တဲ့စစ်အာဏာရှင်စနစ်အောက်မှာရောက်နေတာဖြစ်ပါတယ်။တနင်္ဂနွေလုံးမီးလောင်မောင်မိုက်တိုက်တွန်းခံရတယ်လို့စစ်အာဏာရှင်ရဲ့တကယ်ဆိုးရတဲ့နှိဋ္ဌာအယုံကိုအကုန်လုံးခံစားနေကြရတယ်လို့ဘူမှုချုပ်ပါဘုံကျော်ကဆိုပါတယ်နေပေါင်း60တွင်တောင်ကလောင်လူမျိုးတွေအနေနဲ့အာနာရှင်20 30တွေ့ကြုံခဲ့ပြီးယခုစစ်အာနာရှင်မင်းအွန်လိုင်းလက်ထက်ရောက်မှာတော့ PSLF TNA ကိုတောင်လူထုနဲ့အတူစကြံခံစူးစီးတို့ဖူထောင်နေခဲ့ပြီးဖြစ်ပါတယ်လက်ရှိမှာတောင်လူထုအတွက်ဂါနာအတိတိကထိုက်တင်တဲ့အဆင်တင်ဖြစ်မှုတွေကိုသူ့မြင်နေရပြီးဖြစ်ပေမဲ့ရှစ်ဆက်ပြီးအာနာရှင်စစ်ဆိုးကြီးကိုဝိုင်းဝန်းတော်လှန်တော့ဖို့ရှိတယ်လို့ဝမှုချုပ်တာဘိုးကျော်ကခုလိုဆက်ပြောပါတယ်ဒီကနေ့အချိန်ဒီမှာကမြန်မာနိုင်ငံမှာအခုကလက်ရှိကျွန်တော်တို့အားလုံးကစစ်အာဏာရှင်တကယ်ဆူဆူဝါဝါဖြစ်တဲ့เนาะလူသားချင်းစာနာတဲ့စိတ်လုံးဝကင်းမဲ့တဲ့အာဏာရှင်စနစ်အောက်မှာကျွန်တော်တို့ရောက်နေရတယ်အဲကျွန်တော်ထင်တယ်မြန်မာပြည်တနန်တလျာအနှံ့အပြားမှာအားလုံးကမိလောင်မောင်တိုက်တွင်းခံရတယ်ဖိနှိပ်မှုတွေချုပ်ချယ်မှုတွေเนาะဟိုကျွန်တော်တို့စစ်အာဏာရှင်ရဲ့တကယ်
ဆိုးရွားတဲ့အနေအထားကြီးကိုကျွန်တော်အကုန်ခံစားနေရတာဖြစ်ပါတယ်နော်ဒါပေမဲ့ကျွန်တော်တို့တအားပလောင်လူမျိုးအတွက်တခုကျွန်တော်တို့တိတိတရာဒီမှာကျွန်တော်တို့ဟိုမြင်ရတာကအရင်တုန်းကလည်းစစ်အာဏာရှင်လက်ထက်နော်အဲစစ်အာဏာရှင်အဆက်ဆက်ပေါ့20 30အခုဒီမင်းအွန်လိုင်းအစ်အာနာရှင်ဆိုးရတဲ့လက်ထက်မှာကျွန်တော်တို့တအားပလောင်လူမျိုးတွေတခုကျွန်တော်တို့အာဒီကောက်ရိုးမြင်တမြင်ဖြစ်လာတာအခုကျွန်တော်တို့ဒီဆယ်စုနှစ်အတွင်းမှာကျွန်တော် PSL နဲ့ PNL ကိုကျွန်တော်တို့အားလုံးတက်ညီလန့်ကြီးအနစ်နာခံပြီးကျွန်တော်ဝိုင်းပြောမှထူထောင်ရည်တည်နိုင်တဲ့အတွက်ကြောင့်ဒီဆိုးရတဲ့အာနာရှင်စနစ်အောက်မှာတော့မှကျွန်တော်တို့ကစူးစူးရည်ညွှန်းမှုတွေကျွန်တော်ပေးချလုပ်နိုင်တယ်အဲကျွန်တော်တို့ရဲ့စီရေလုပ်ငန်းကျွန်တော်တို့ရဲ့နိုင်ငံရေးလုပ်ငန်းစဉ်တွေကျွန်တော်တို့ပညာရေးကျမ်းမာရေးစသဖြင့်လူထုအကျိုးပြုတဲ့လုပ်ငန်းစဉ်တွေကျွန်တော်တို့ကအသက်နိုင်ဆုံးတော့အဲတကယ်ဆိုးရနေတဲ့အခြေအနေတော့မှကျွန်တော်တို့အသက်နိုင်ဆုံးကျွန်တော်စူးစီးနိုင်တယ်အဲကျွန်တော်တို့ရဲ့ဒီတအားလူမျိုးအတွက် CSO တွေနော်ဂန္ဓာအသီးသီးနော်ဖုံးကြီးဆိုလဲဖုံးကြီးလူငယ်ဆိုလဲလူငယ်စသဖြင့်ကျွန်တော်အဲ့လိုနေတဲ့အသီးသီးမှတော့မှကျွန်တော်ထိုက်တဲ့အဆင်သင့်ဖြစ်မှုတွေကျွန်တော်တို့တွေ့ရပါတယ်နော်ဒါကြောင့်မို့ဟိုတအားဆိုးရနေတဲ့ဒီအာနာရှင်လက်ထက်မှတော့မှကျွန်တော်တို့ဘာပြောပြောကျွန်တော်တို့နှစ်ပေါင်း60ကျွန်တော်ရင်းနှီးလာတယ်အဲကျွန်တော်တို့ရဲ့အစင်ဆက်ကောင်းဆောင်တွေလမ်းပြထားတဲ့အပိုင်းကိုကျွန်တော်တို့ကအခုအဲကျွန်တော်တို့မျိုးဆက်တစ်တွေကအားလုံးတက်ညီလက်ညီဝိုင်းလောက်ကြလို့ကျွန်တော်ထင်တယ်ကျွန်တော်တို့ဖိုက်တင်တဲ့လောက်တော့အစင်သစ်ဖြစ်မှုတွေကျွန်တော်ရှိလာပြီလို့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့ဒီလောက်နေတော့မပြီးသေးဘူးပေါ့ကျွန်တော်ရှေ့ဆက်သွားရမယ်လမ်းတွေတော့အများကြီးရှိတယ်ဒီအာနာရှင်ဇူးကြီးကိုကျွန်တော်တို့ကဝိုင်းတော်လိုက်ရမယ်အခြေအနေနဲ့အများရှိပါသေးတယ်PSRF ကအနေနဲ့မြို့သားတလန်ရည်နေတိုင်းမှာစစ်တုံးပန်းတွေပါဝင်ဖန်စီယာမိသူတွေကိုလုပေးလေရှိပါတယ်။ယခင်နှစ်တွေမှာစစ်တုံးပန်းတွေကိုပါပြန်လုပေးခဲ့တာရှိပေမဲ့2021ခုနှစ်နောက်ပိုင်းမှာတော့စစ်တုံးပန်းတွေဖန်စီမရတာမရှိဘူးလို့သိရပါတယ်။ဇန်နဝါရီလ10ရက်နေ့မှာကြာရောက်တဲ့ည60ပြည့်ဆင်ရတုတအောင်အမျိုးသားတလန်ရည်နေထိုင်မဲ့မှာပြည်တန်ကြခနေရသူဂျင်တာ93ဦးကိုလူငင်းချမ်းသာခုပေးလိုက်ပြီးလူငင်းချမ်းသာခုပြုလိုက်တဲ့ဂျင်တာတွေထဲမှာမြို့သား63ဦးအမျိုးသမီး10ဦးပါဝင်ပြီးမူရစွာအမှုနဲ့ဖန်ဆီးခံရတဲ့သူတွေဖြစ်တယ်လို့သိရပါတယ်ကျွန်တော်မိုက်အင်ကော့ပါ